ဆရာတို့ဒီရခိုင်ပြည်နယ်အရေးအတွက်ပေါ့လေ UNHCR တို့ UNDP တို့ ਨੇ နားလည်မှုစာရင်းလောင်းအောင်အကောင့်တွေဖော်မဲ့ကိစ္စဒီနေ့စတင်မယ်လို့သိရလို့ပါဆရာရဲ့အဲ့ဒါဆရာတို့ဟိုဒီနေ့ပေါ့လေဖွဲ့တွေဖွဲ့ပြီးတော့ဘယ်လိုများလှုပ်ဆောင်နေပြီလဲသိပြစီဗျာကျွန်တော်တို့အဲ့ဒါအတွက်ကိုဆိုပြီး technical working group ပေါ့နော် TWG ဆိုပြီးဖွဲ့တာရှိပါတယ်ခင်ဗျာနော်အဲ့ဒီမှာဒီ UNHCR ရဲ့ UNDP ရဲ့ကကိုယ်စားလှယ်တွေလည်းပါသလိုကျွန်တော်တို့ဒီဝန်ကြီးဌာနတွေကကိုယ်စားလှယ်တွေလည်းပါပါတယ်အဲ့ technical working group ဆိုပြီးဖွဲ့တယ်အဲ့ working group ကအစည်းအဝေးကျွန်တော်တို့နှစ်ခါလုပ်တယ်နော်နေပြီးတော့မှဒီဝေးနှစ်ခါလုပ်ပြီးတော့ဒီအားလုံးရဲ့ဒီဟိုအဲ့အစည်းအဝေးတွေမှာဒီကျွန်တော်ညှိနှိုင်းကြတယ်ပေါ့နော်ညှိနှိုင်းပြီးတော့ဒီနေ့စပြီးတော့ကျွန်တော်တို့ဒီကနဦးကွင်းဆင်းတယ်ပေါ့နောက်ပိုင်းဒီအကောင့်ထဲပို့ဖို့အတွက်ကိုကျွန်တော်တို့ဒီနေ့ခုဘူဒီတောင်တော့ရောက်နေပြီပေါ့နော်ကျွန်တော်ကနဦးကွင်းဆင်းနေပါတယ်ခင်ဗျာဟုတ်ကဲ့ဆရာတို့အခုလိုမြေပြင်ကွင်းဆင်းပြီးတော့ဒါစပြီးလှုပ်ဆောင်ပြီးတော့ရှေ့ဆက်ပြီးတော့ပေါ့လေဟို plan တွေဟိုဘယ်လိုစီမံချက်တွေများရှိလဲဆရာဘလို့စီမံချက်ဒါတော့ကျွန်တော်တို့ဒီနေ့အားဒီအားတော့ဒါကနဦးကွင်းဆင်းတာပေါ့နော်ဒီကျွန်တော်တို့ဒီကနဦးကွင်းဆင်းတဲ့ပုံမှာမူတည်ပြီးတော့မှကျွန်တော်တို့ကပြန်ပြီးတော့ဒီညှိနှိုင်းဆောင်ရွက်တာတွေလုပ်မယ်ပြီးတဲ့အခါမှာဒီကျွန်တော်တို့ဘာခေါ်မလဲဒီတကယ်ဟိုမြေပြင်ကွင်းဆင်းတဲ့လုပ်ငန်းတွေဆက်ပြီးတော့လုပ်ဖို့ရှိတာပေါ့နော်အဲကွင်းဆင်းလုပ်ငန်းတွေလုပ်မယ်လုပ်ပြီးတဲ့အခါပုံမှာမူတည်ပြီးတော့မှနောက်ကလုပ်ငန်းဆောင်ရွက်ချက်တွေကိုတပြေးပြေးနဲ့တင်ရင်းစင်ကျွန်တော်တို့ဒီညှိနှိုင်းပြီးဆောင်ရွက်သွားကြမှာပါခင်ဗျာဘင်္ဂလားဒေ့ရှ်နိုင်ငံပဲရောက်သွားတဲ့သူတွေဒီဘက်ပြန်လာဖို့အခြေအနေတွေပေါ့လေအဲ့တော့သူတို့တွေအတွက်ဟိုနေရပြန်လည်ပြီးတော့နေထိုင်ဖို့တွေရောနောက်ဒေသဖွံ့ဖြိုးရေးအတွက်တွေရောဘယ်လိုများစီမံထားတာမျိုးရှိလဲဆရာကျွန်တော်အစီအမံအသေးစိတ်ကတော့ကျွန်တော်လည်းလောလောဆယ်ပြောလို့လည်းမရသေးဘူးခင်ဗျဟိုကျွန်တော်တို့ဒီအရာတွေအတွက်ကိုခုနကျွန်တော်ပြောဆိုလိုပဲပေါ့နော်ဒီဟို MOU ထိုးရတာရှိတယ်အဲ့ဒီမှာပါတဲ့အားဒီလုပ်ငန်းတွေကိုဒါရှစ်ဆက်လုပ်ဖို့အတွက်ကိုဒါကျွန်တော်တို့ပထမဦးဆုံးစီလံအနေနဲ့ကျွန်တော်ဦးကွင်းဆင်းတယ်ပေါ့နော်ပြီးတဲ့အခါမှာဒီအရေးအတွေ့ရှိချက်တွေပေါ်ခြေခံမယ်ဆက်ပြီးညှိနှိုင်းမယ်ညှိနှိုင်းပြီးတော့အခါမှာတကယ်လိုအပ်ချက်တွေကိုဒီကျွန်တော် assessment လုပ်မဲ့ဟာတွေရှိလာမယ်ပေါ့နော်ရှစ်ဆက်လုပ်မယ် assessment လုပ်မယ်အဲ့ဒီပုံမှာဒီ assessment ပေါ်တွေပုံမှာမူတည်ပြီးတော့မှကျွန်တော်တို့ကနောက်ပိုင်းမှာလုပ်မဲ့ဒီလုပ်ငန်းစဉ်တွေကဒါဆက်ပြီးတော့လုပ်မှာပေါ့အဲ့တော့ကျွန်တော်တို့တင်ပြီးမှတစ်ဆင့်လုပ်မှာဖြစ်တဲ့အတွက်ဟိုဘယ်လိုခေါ်လဲဟိုရှေ့ပါဆက်လို့မယ်ဆိုတော့ခုတစ်ဆင့်တော့မပြီးသေးတဲ့မှာကျွန်တော်ရှေ့ဆင့်ဒီလောက်ပဲကျွန်တော်ပြောလို့ရပါတယ်ခင်ဗျာဒီပုံမှာအခြေခံပြီးလောက်သွားမှာမလို့ပါခင်ဗျာ MOU ထိုးထားတဲ့သဘောတူစာချုပ်အရာဆိုလို့ရှိရင်ဒီခိုင်ဒေတာအကုန်လုံးအတွက်ပဲပေါ်စရာဘယ်ဒေတာတွေအဓိကလောက်ဆောင်မလဲဆရာနော်ဒါကကျွန်တော် MOU ရခိုင်အတွက်ပဲလေရခိုင်ပြည်နယ်ဒီဟိုပါပြန်လဲဒီပြန်လဲလက်ခံရေးပြန်လဲနေရာခြားတိုင်းဖွံ့ဖြိုးတိုးတက်ရေးအတွက်ဆိုကျွန်တော်တို့ကလက်မှတ်ထိုးတာလေရခိုင်ဒေတာအတွက်ထိုးတဲ့ MOU လေးတော်တော့ပြန်လဲလက်ခံရေးကိုအခြေခံပြီးလုပ်တဲ့ MOU လေးအော်ပြန်လဲလက်ခံရေးကိုအခြေခံပြီးလုပ်တဲ့ MOU ဖြစ်တဲ့အတွက်ဒီဘူးသီးတောင်တို့မောင်တော်တို့ဒီဒေသတွေအတွက်ကိုပဲပေါ့တခြားနေရာတက်တက်ရှိတယ်လေဥပမာဟိုဒါဒီ MOU ဆိုတာကပြန်လဲလက်ခံရေးအတွက်ကို UNHCR ရဲ့ UNDP ရဲ့ဒီကျွန်တော်တို့ဒီဟိုပေါ့ပြောမယ်ဆိုရင်ဒီအလုံသမားလာဝကဝန်ကြီးဌာနရဲ့တော့ဒီမြန်မာနိုင်ငံကိုစားပေါ့တော့အဲ့လိုမျိုးထိုးထားတာဒီပြန်လဲလက်ခံရေးအတွက်ဥပမာဆိုတော့ UNDP ကသူ့လုပ်ငန်းတွေသူ့ဘာသူလုပ်နေတဲ့လုပ်ငန်းတွေပြည်မာတိုင်းငံကမှအများကြီးရှိနိုင်တယ်ဆရာဒေါက်တာအောင်သူနေခုလိုပြေးကြပေးတာကျေးဇူးများကြီးနေပါတယ်ဆရာဟုတ်ပါခင်ဗျာ